Fujii Septaeye က virus နဲ့ bacteria ပိုးမွ <Wow! S 1> ှာ आ, းတွေကို69.66%ရတဲ့နှုန်းဖယ်ရှားပေးနိုင်ပါတယ်။ Fujii 2 in 1အမွှေးဆီပါတဲ့ Septaeye Fujii အိမ်ဖြူတော်ကကြက်ဆင်ပေးမဲ့လှုပ်ပွဲမှာ American Tamara Donnell Tran ကနေနောက်တစ်ပတ်လောက်ဆိုကာယောကအတွက်ကာကွယ်စေးစထုတ်နိုင်တော့ပြီးဆိုပြီးမှတ်ချက်ပေးခဲ့တာပါကျေးဇူးတော်နဲ့အတွက်ရွှေရထားတဲ့ကြက်ဆင်တွေကိုအိမ်ဖြူတော်မှာသမရတွေကနှစ်စဉ်အချင်းချင်းအခမ်းအနားလေးတွေကျင်းပပြုလုပ်ပြီးပေးမဲ့လှုပ်ပေးလေးရှိတာပါနိုဝင်ဘာ24ရဲ့အစီအစဉ်ကိုတော့ Tran နဲ့သမရကတော့မယ်လာနီးယားတို့အပြင်အိမ်ဖြူတော်ကအရာရှိတွေလဲတက်ရောက်ခဲ့ပါတယ် ထရန်ဟာလာသမိုင်းရွေးကောက်ပွဲကာလအပြီးကလေးကမီဒီယာတွေရှေ့ကနေပြီးရှောင်ဖယ်နေခဲ့ပါတယ်ရွေးကောက်ပွဲမှာသူဟာအေးနေခဲ့ပေမဲ့ထရန်ဟာလက်မခံပဲအဲဒီရလကိုတုံ့ပြန်စိန်ခေါ်သွားမယ်ဆိုပြီးလဲကြေညာထားတာပါအင်မီရောမှာကျေးဇူးတော်နေကြက်စင်ကိုပေးမဲ့လှုပ်လိုက်ကြောင်းကြေညာပြီးတဲ့နောက်ထရန်က COVID-19 ရောဂါအတွက်ကာကွယ်ဆေးချက်ချက်ပြန့်ပြန့်ထိုးပေးတာမျိုးနောက်တစ်ပတ်လောက်ဆိုလက်တွေစတင်လာနိုင်တော့မယ်လို့မျှော်လင့်ထားကြောင်းပြောသွားပါတယ် American စေဝါကွန်မြူနတီကြီးဖြစ်တဲ့ Pfizer နဲ့ Moderna တို့ကတော့အသီးသီးတီထွင်ထားတဲ့ကာကွယ်ဆေးနှစ်မျိုးဟာကယောဂါကို65ရာဂိုင်းလုံးလောက်အထိခောက်ခွဲနိုင်နေဆိုပြီးလဲကျင်းညားထားပြီးလက်တွေ့သုံးစွဲခွင့်တောင်းဆိုထားတာလည်းဖြစ်ပါ